โอเคဒီကတော့ multi channel marketing ကိုလေ့လာကြည့်အောင်เนาะ multi channel ဆိုတဲ့အတိုင်းပဲ channel တစ်ခုတည်းကိုသုံးတာမဟုတ်တော့ဘူး channel တွေအများကြီးပဲအဲ့တော့ social media marketing လုပ်တယ် digital marketing လုပ်တယ်ဆိုတာကဒီလိုမျိုး multi channel marketing ကိုလုပ်တာ facebook တစ်ခုတည်းတင်သုံးနေတာမဟုတ်ဘူးဟုတ်တယ်เนาะပြီးတော့ user တွေကလည်း facebook တစ်ခုတည်းတင်ရှိနေတာမဟုတ်ဘူးသူ့ရဲ့သဘာဝပေါ်လုပ်ငန်းသဘာဝပေါ်မူတည်ပြီးတော့တခြား platform တွေမှာလည်းရှိနေတာရှိတယ်အဲ့တော့ဟိုမှာကိုက Facebook ပဲသုံးမယ် email တွေမသုံးဘူးဆိုရင် email user တွေကျွန်တော်တို့ကလက်လွတ်ဆုံးရှုံးသလိုဖြစ်သွားမှာပေါ့เนาะအဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ email marketing တွေလည်းလုပ်ရမယ်နောက် video marketing တွေ video marketing ဆိုတော့ email marketing ဆိုတော့ Gmail ပေါ့เนาะ Gmail တို့ company email တို့အဲ့လို Google platform တွေနောက် video marketing ဆိုတာကတော့ YouTube ပေါ့เนาะ YouTube မှာYouTube က Google ပိုင်းနဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ SEO SEM ပေါ့เนาะ search engine marketing တို့ search engine optimization အားတွေလုပ်ရမယ်အဲ့ဒါက article တွေ blog တွေ article တွေ blog တွေဆိုတာ blogger ပေါ့နော်ဟိုတော့ website လို့လည်းပြောလို့ရတယ် website လို့ပြော website တိုင်းမှာလည်း blog ဆိုတာရှိသင့်တယ်ဟိုနော်ဟောဆိုတော့ blog ကဒီ customer အဟောင်းတွေကိုပညာပေးတယ်အသစ်တွေကိုရှာဖွေပေးတယ် customer အဟောင်းတွေ customer အသစ်တွေတွေ့လာအောင် share ကြပြုကြတယ် referral လုပ်ကြတယ်ပေါ့နော်ဟောကိုယ့်ရဲ့ product အသုံးပြုဖို့ကိုယ့်ရဲ့ content တွေအကြောင်းကိုယ့်ရဲ့ company အကြောင်းနောက်ကိုယ့်ရဲ့ company နဲ့ဆက်ဆံနေတဲ့ဒီ neighbor ဘူးသူတာတွေအကြောင်းစူးစိထားဖို့ ਆ တော့ blog မှာအဆင်ပြေတာပေါ့နော်နောက် social media site တွေဖြစ်တဲ့ Facebook Twitter LinkedIn ပေါ့နော်နောက်တော့ broadcast media တွေလည်းသုံးသင့်တယ် broadcast media တွေမှာဥပမာဒီ Cherry FM လို့တန်လွင် FM လို့ Manly FM လို့အဲ့လိုမျိုးကြီးဒီလုံနိုင်ရင်လည်းလုံမလုံနိုင်ဘူးဆိုရင်လည်းကိုယ်မှာ podcast လုပ်လို့ရတယ် okay နော် online radio တွေလုပ်လို့ရတယ် okay နောက်တစ်ခုကweb ပေါ်မှာ ads တွေတခြား website တွေမှာ ads တွေထည့်တယ်ဆိုတာကျွန်တော် display marketing တို့ now affiliate marketing ကိုပြောတာပေါ့နော် now print media တွေအနေနဲ့သုံးသင့်တယ်အမကိုယ့်ရဲ့လုပ်ငန်းမှာဆိုဘောင်ချာတွေ print ထုတ်ရမယ် flyer တွေဝေရမယ်ဟုတ်တယ်မလားအဲ့ဒီပေါ်မှာလည်းကိုယ့်ရဲ့ကြော်ညာတွေ website တွေအဲ link တွေအကုန်လုံး content တွေအကုန်လုံးထည့်ထားပြီးကြော်ညာရပဲ now ကိုယ်ပိုင် website ဟိုလုပ်ငန်းစပြီးအဆင်ပြေခင်မှာဆို blog လောက်လေးနဲ့ထိန်းထားပြီးတော့လည်းအောင်မြင်လာတယ်ဆိုရင်CMS for WordPress Joomla Drupal လေးသုံးပြီးတော့ CMS လေးသုံးသင့်တယ်။နောက်ပြီးတော့ Visitor Cap တွေ now mobile ဒီ telephone နဲ့ပေါ့နော် direct sale လုပ်လို့ရတယ်။ဟော marketing တွေ now webinar တွေ now ဒီ mail တိုက်ရပို့တဲ့ direct mail တွေပေါ့နော်။အဲ့ဒီ multi channel အကုန်လုံးသုံးပြီးတော့ကျွန်တော်တို့က marketing ကိုလုပ်ရမယ်။ strategy ကြကြလုပ်ရမယ်။ဥပမာ email marketing ဆိုရင်လည်းကျွန်တော်တို့ဒီ content calendar အတိုင်းပဲသွားရမယ်။ social media marketing ဆိုလည်းအတိုင်းပဲ content calendar အတိုင်းပဲကျွန်တော်တို့ဟိုဘယ်ရက်ဘယ်ရက်ဆိုဘလူးပို့စ်တင်မယ်အီးမေးလ်ဆိုလည်းလိုပဲဗားလေးတွေကို sequence sequence လာအီးမေးလ်ပို့မယ်နောက် messenger marketing ဆိုလည်း facebook messenger marketing ဆိုလည်းအဲ့လိုမျိုးအားလုံးကို strategy ကြကြကျွန်တော်တို့ကလုပ်ပြီးတော့ multi channel ကိုအသုံးပြုရမယ်โอเคเนาะ